MPD မြန်မာနယ်ရှင်နယ်လီ2020ပွဲစဉ်နှစ်ရက်စောစောပွဲစဉ်လို့ပြောမယ်ဒီနေ့တောက်ကြနေမှာရှင်ပြိုင်ကစားမယ်ချင်းယူနိုက်တက်အသင်းနဲ့အကွေးအသင်းတို့ဟာရန်ကုန်မြို့ WUSC အားကစားပွဲမှာစတင်ရှင်ပြိုင်တော့မှာဖြစ်ပါတယ်နာလင်းကြောချစ်ရာသေးတယ်ချင်းယူနိုက်တက်သိမယ်အရာတို့ပြေးတာနေဝင်းချော်မိုးလိုက်နေတယ်ရာသားတယ်မြဝင်းချော်မိုးပဲအခြေအနေကြည့်တယ်အရာတို့မာပြီးတာပြီးခေါင်းကိုတိုက်တယ်ဒီဦးခင်ဗျာပြတ်ပိတ်ပြီတီဟာရာသားတယ်မြတီဟာပဲအရာတို့ဆွဲဝင်လာတယ်ပြတ်ပြေးတာပြီးပိတ်တယ်ညီတော်ကြောက်ထားတယ်ညီတော်မေဒီကြတော့ပေးလာတယ်ဒီဦးပြနောက်တစ်ချိန်ကန်တယ်ယူပေးလာတယ်ဂျော်မင်းတန်တူပေးလာတယ်အကပိုလက်ကန်တယ်ဂိုးလေညဝီဒီမေနေမိုးနိုင်ယူတွေးလာပြီရာသီရဲ့အရေတို့လက်ကန်တယ်သူမူအရေတို့မာပြီးတာပြီးခေါင်းကိုတိုက်တယ်ရရှာထွက်တယ်နောက်တစ်ချိန်ပိတ်တယ်ပြူပီလာတယ်နိုင်နိုင်ကျော်အရေတို့ပီလာပြီးပြေမိုးလိုက်နေတယ်ပိတ်တယ်ရချိုးလာတယ်ရလာတယ်လက်ခံပြီကျော်ဘူးချိုးသားနေတယ်အရာတော့ဝင်လာပြီလေဦးပြထွင်းလာတယ်ပိတ်တယ်နောက်ခံလူနဲ့ထိပြီးတော့ပြန်ရှမ်းတယ်လက်ခံနေရလာသေးတယ်ဝေးသေးမယ်အရာတော့ပိတ်တယ်ကျော်ဘူးသားသေးတယ်ရလာသေးတယ်ရှေ့သားမျောပြီးလာပြီပြေမို့ကျော်ဘူးသားတယ်သူမရတော့တာမာပြီးတာနဲ့ပိတ်တယ်။ကောင်းကံပေါ်မကွေးတင်။အေးတော့မချူးစမို့။မာပြီးတာပြန်ပြီ။ရတော့ကြားတယ်ပိတ်ဖို့ချိုးတာလေ။ဘူမပုတ်ထားတယ်။ပြန်တော့အကပူလက်ခံနေ။ကနေပြီးတာလေကောင်းကုန်တယ်ဖို့ချိုးတာလေ။ဘူမပဲပုတ်ထားတယ်။နောက်တစ်ချိန်လက်ခံနေ။ဘူညီမင်းကနေပြီးထားတယ်။ရတော့ကြားတယ်အကပူအေးရတော့မာရတယ်ဒီထဲမှာကြားတယ်ပိတ်တယ်မာပြီးသားတယ်ဒီရတော့မာပြီးသားတယ်နောက်ကျပြန်ကြားတယ်ပိတ်ပြီဟိုးတယ်ခင်ဗျအချိန်မတ်တဲ့နေသားနေချော်မင်းတန်နောက်ထပ်ဦးဆောင်ကိုတွေးယူပေးခဲ့တာဖြစ်ပါတယ်ဆွတ်တလာပြီအရတော့ပေးတာနဲ့ပိတ်တယ်ချင်းရတဲ့အတင်းနဲ့ပွဲသွင်းတဲ့ပွဲစဉ်အရောပွဲပြီးမှာချင်းရတဲ့အတင်းကနှစ်ကိုကိုမရှိတဲ့နိုင်ငံရှိတော့ကြောင့်တင်ပြရင်းနဲ့ဒီမှာပဲရှင်းလာလိုက်ပါတယ်